ဒီကနေ့သာသနာတော်နှစ်2555ခုကောဇာတက္ကီ1384ခုဒုတိယဝါစုလာဆန်း၄ရက်နေ့ညမန္တလေးတိုင်းဒေသကြီးကျောက်ဆယ်မြို့လေးမျက်နှာဘုရားဝင်တွင်မှာဆင်းရဲကျင်းပတဲ့ဓမ္မဒါနဓမ္မပူဇာတရားဝေတပင်မှာဓမ္မဒါနအလှူရှင်များဖြစ်ကြတဲ့ကျောက်ဆယ်မြို့တက္ကကြီးဥကျင်ဆွေတက္ကမကြီးတော်စန်းကြီးဒုက္ခချမ်းသာစေရန်ကောင်းလိုက်မိနေစတိုးမိသားစုများရဲ့တက္ကကြီးဥကျင်ဆွေရဲ့63နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြစ်ဖြစ်စီရင်ကျင်းပတဲ့ဓမ္မဒါနဓမ္မပူဇာတရားဝဲတဲ့မှာဥကျင်တို့ကာယကံရှင်များနဲ့တကွပိသဗ္ဗောတော်ပေါင်းတို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုဟောကြားခွင့်ရပါလေ။ဒီတော့ဒီကနေ့ညဥစဉ်တို့ပိသဗ္ဗောတော်ပေါင်းတို့ကိုဘာတရားဟောမှလဲဆိုလို့ရှိရင်တန်ယုတ်တနိကေခန္ဓာဝကတန်ယုတ်ပါဠိတော်မှာလာရှိတဲ့ဒေဝဒဟတုတ်တံဆိုတာရှိပါလေ။အဲ့ဒီဒေဝဒဟတုတ်တံရဲ့နေကုန်းနာမှာရှင်သာရိပုတ္တရာကိုရောမြတ်ကြီးပြောကြားခဲ့တဲ့စကားတော်ကိုအခြေခံပြီးတော့ပမာလူတရားကောင်းစဉ်ပြီးပြီးဟောပါမယ်။တရားကောင်းစဉ်ကဖျားချီးမွမ်းခြင်းကိုခံတိုက်တဲ့သူတဲ့အဲ့ဒါကိုဥစဉ်တို့ရိုးရိုးလေးဖျားချီးမွမ်းခံတိုက်သူလို့တရားကောင်းစဉ်ပြီးပါမယ်နော်ဘဇုရဲ့ချီးမွမ်းတာကိုခံတိုက်တဲ့သူလေမြတ်စွာဘုရားရဲ့ချီးမွမ်းခြင်းကိုခံတိုက်တဲ့သူဖြစ်အောင်ဘယ်လိုရှင်းသုံးရမလဲဆိုတာလေးဦးဇင်းတို့ရဲ့ကျမ်းမာရေးအခြေအနေရတရားကိုအရှိကြီးမဟောနိုင်ပါဘူးဦးဇင်းတို့ကျမ်းမာရေးမကောင်းလို့ဆိုတာဘေးသက်ကောင်းသူတော်ကောင်းလို့သိကြပါလေဟုတ်လားဒါကြောင့်ဒီကနေ့တရားကိုဦးဇင်းကလူတို့လေးနဲ့ထိထိမိမိဖြစ်မဲ့တရားကိုတမန်ရွေးချယ်ထားပါတယ်နော်ဖျားချီးမွမ်းခံတိုက်သူတဲ့ဘယ်လိုပုဂ္ဂိုလ်မျိုးဟာမြတ်စွာဘုရားရဲ့ချီးမွမ်းခြင်းကိုခံတိုက်ကလေးဆိုတာကိုဒီကနေ့ညသိခွင့်ရကြမယ်နောက်ပြီးတော့တို့လေးပဲမြတ်စွာဘုရားရဲ့ချီးမွမ်းကိုခံတိုက်အောင်ဘယ်လိုကျင့်သုံးရမလဲဆိုတာရဲ့အဖြေပေါ့နော်အေးဒါကြောင့်ဦးဇင်းတို့တရားစကားများများပြောခွင့်ရအောင်မြတ်စွာဘုရားကိုနမောတတနဲ့ရှ िख ိုးပြီးကြပြီးသားဖြစ်တဲ့အတွက်ကြောင့်ဂါထာရွတ်ပြီးတော့ရှင်မခိုးတော့ပါဘူးဟုတ်လားအေးအချိန်များများရချင်လို့နော်ဘုရားချီးမွမ်းခံတိုက်သူတဲ့လောကကြီးမှာလူတွေဟာတယောက်ကိုတယောက်ကိုယ်စိတ်ထဲမှာကောင်းတယ်လို့ထင်ရင်ချီးမွမ်းကြတာပါပဲတချို့ကလည်းပဲပညာတွေတက်တယ်ဆိုပြီးတော့ချီးမွမ်းကြတယ်။တချို့ကြတော့လည်းရေစွမ်းတက်တီတွေရှိတယ်လို့ယူဆပြီးတော့ချီးမွမ်းကြတယ်။တချို့ကြတော့လည်းပဲစီးပွားဥစ္စာအရှာကောင်းတယ်ဆိုပြီးတော့ချီးမွမ်းကြတယ်။အမျိုးမျိုးပါပဲ။ဟုတ်ရဲ့လား။အေးဦးဇင်းတို့ပြောချင်တာကတော့လူတွေချီးမွမ်းတယ်ဆိုတာကတော့ကိုယ်ကောင်းတယ်ထင်တာကိုချီးမွမ်းတာပဲ။တကယ်လို့ကောင်းခြင်းမှတော့ကောင်းမှာနော်။ဒီလူတွေဆိုတာကတချို့များဆိုရင်ကဲ့ရဲ့တိုက်တဲ့လူကိုတောင်မှကြမ်းခံအကောင်းထင်ပြီးတော့ချီးမွမ်းနေကြတာတွေရှိသေးတာကိုဟုတ်ရဲ့လားအေးအဲ့ဒီမှာပေသဘောင်သူတော်ကောင်းတို့လေးလေးနက်နက်စဉ်းစားပြီးတော့နားထောင်ကြဖို့ဘုရားရှင်ကိုတော်မြတ်ကြီးဆိုတာအလုံးကိုသိတော်မူမြင်တော်မူတယ်သိတော်မူမြင်တော်မူတဲ့မြတ်စွာဘုရားသည်တကယ်ချီးမွမ်းတိုက်လို့မချီးမွမ်းတာဟုတ်ရဲ့လားဒါကြောင့်သိတော်မူမြင်တော်မူတဲ့မြတ်စွာဘုရားသည်ဘယ်လိုပုဂ္ဂိုလ်မျိုးကိုချီးမွမ်းတယ်လဲဆိုတာကိုသိကျင်တဲ့စိတ်နဲ့စတင်ပြီးတော့နာယူကြည်ညိုကြရအောင်ဘုရားချီးမွမ်းခံတိုက်သူတဲ့အာဟုသောငါရှင်တို့အာဟုတလနာဓမ္မနာအာဟုသောတရားတို့ကိုဥပါတံပစ္စပြည့်စုံစေ၍ဝိဟာရတော်နေသောပုဂ္ဂိုလ်၏ဒိဋ္ဌိစေဝဓမ္မေမျက်မှောက်ပေါ်၌ပင်လျင်
ဒုက္ခဆင်းရဲသည်ဖြစ်၍တဝိကတော့ကိုယ်စိတ်ဆင်းရဲခြင်းနဲ့တကွဖြစ်သောတဥပါယတော့မြင်းစွာပင်မင်းရဲ့နဲ့တကွဖြစ်သောတံပရိလာဟောတကိုယ်လုံးလောင်မြိုက်ခြင်းနဲ့တကွဖြစ်သောဝိဟာရောနေထိုင်ရခြင်းသည်ဟောတိဖြစ်၏ရှင်သာတိဗုဒ္ဓတာကိုရောမြတ်ကြီးကရဟန်းတော်တွေကိုပြောတာအရှင်တို့ အကုသိုလ်တရားတွေဆိုတာဒီမျက်မှောက်မတည်ခင်ဒီဘဝမှာကိုပဲဆင်းရဲခြင်းနဲ့တကွဖြစ်တယ်ဘယ်လိုဆင်းရဲတာလဲဆိုတော့တဝိကတောကိုယ်စိတ်ဆင်းရဲခြင်းနဲ့တကွဖြစ်တယ်တိတိကျကျနားထောင်ရမယ်နော်အကုသိုလ်တရားတွေဆိုတာဒီဘဝဒီခန္ဓာမပြောင်းခင်မှာကိုပဲဆင်းရဲတယ် ဘာတွေဆင်းရဲတာလဲဆိုတော့ကိုယ်စိတ်ဆင်းရဲတယ်။တဥပ္ပါယတော့ပြင်းစွာပင်ပန်းနေကိုရောစိတ်ရော။နော်။တပရိလာဟောတကိုယ်လုံးပူလောင်နေလောက်အောင်ဆင်းရဲတယ်။အကုသိုလ်တရားတွေဆိုတာ။အကုသိုလ်အကြီးအသေးပေါ်မှာတော့ဘူတီမှာပေါ့ဗျာ။အဲအကုသိုလ်သေးရင်သေးသလောက်အကုသိုလ်ကြီးရင်ကြီးသလောက်ပြီးတော့ဦးဇင်းတို့အကျေပြောပါမယ်။ အာဟုသောငါရှင်တို့အာဟုသလနာဓမ္မနာအာဟုသောတရားတို့၏အာဟုသောတရားတို့ကိုဥပါဒံမေစာပြည့်စုံစေ၍ဝိရာတော်နေသောပုဂ္ဂိုလ်အားဒိဋ္ဌိစေဝဓမ္မမျက်မှောက်ဘဝ၌ပင်လျင်ဒုက္ခဆင်းရဲခြင်းနှင့်တကွဖြစ်သောတဝိကတောကိုစိတ်ဆင်းရဲခြင်းနှင့်တကွဖြစ်သောတဥပါယတောပြင်းစွာပင်မင်းခြင်းနှင့်တကွဖြစ်သော ဒံပရိလာဟောတကိုယ်လုံးလောင်မြိုက်ခြင်းနဲ့တကွဖြစ်သောဝိရာရောနေထိုင်ရခြင်းသည်ဟောတိဖြစ်၏။ပစ္စုပ္ပန်ဘဝဆင်းရဲရင်တို့ဆင်းရဲယုံတင်ပဲလားဆိုတော့မဟုတ်သေးဘူးတဲ့။ဘာပြောလဲဆိုတော့ကာယနာခန္ဓာကိုယ်ဤဧရာပျက်စီးခြင်းကြောင့်ပရမရဏာစကွယ်လွန်သည်မနောက်ကာလနိုင်လေဒုက္ခတေမကောင်းတဲ့ဘုံဘဝပုံဌာနသို့ပါတိကင်ခာရအကုန်၏။ အဲ့ဒီအကုသိုလ်တွေပြုတဲ့ပုဂ္ဂိုလ်အကုသိုလ်တွေပြောတဲ့ပုဂ္ဂိုလ်အကုသိုလ်တွေကြံတဲ့ပုဂ္ဂိုလ်တွေဟာတဲ့ခန္ဓာကိုယ်ပျက်စီးလို့ကွယ်လွန်ပြီးဒီမှနောက်ကာလမှာလည်းပဲမကောင်းတဲ့ဘုံဘဝပုံဌာနကိုရှားတတ်တယ်ရောက်တတ်တယ်အကုသိုလ်ရဲ့အပြစ်ကိုနှက်ချက်ပြောတယ်နော်ဒီဘဝမှာလည်းပဲရှင်ရဲတယ်သေပြီးတဲ့နောက်မှာလည်းမကောင်းတဲ့နေရာကိုရောက်တယ် ဒီနေ့တရားကတော့အယိုးအရှင်းဆုံးနဲ့အထင်မြင့်ဆုံးတရားဖြစ်မယ်လို့ထင်တယ်ဟုတ်လားအကုသိုလ်တရားတွေဆိုတာဒီဘဝမှာလည်းပဲရှင်ရဲတယ်နောက်ဘဝမှာလည်းပဲမကောင်းတဲ့နေရာကိုရောက်တတ်တယ်ဒီဘဝရှင်ရဲတာတွေကိုသူကအကျင့်ပြောတာနော်ကိုယ်စိတ်ပင်ပန်းခြင်းနဲ့တကွဖြစ်သောတကိုယ်လုံးလောင်မြိုက်ခြင်းနဲ့တကွဖြစ်တော်တယ်အဲ့ဒါလိုအပြစ်တွေရှိတဲ့အတွက်ကြောင့်တဲ့ သာသမာဒုက္ကေသောအပြစ်တွေများလေသည်ဖြစ်ကြောင်းဘုရားမြတ်စွာဘုရားရှင်ကိုယ်တော်မြတ်သည်အာဟုသလနာဓမ္မနာအာဟုသောတရားတို့ကိုပဟာနာပယ်ရှားခြင်းကိုဝန်နေတိချီးမွမ်းတော်မူပြီးအဲ့ဒါလိုအာဟုသောတရားတွေဟာအပြစ်များတဲ့အတွက်ကြောင့်အဲ့ဒီအာဟုသောတရားတွေကိုပယ်ရှားနိုင်တဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားချီးမွမ်းနေတယ်ဟောချီးမွမ်းခြင်းတမျိုးတိကြပြီနော် အကုသိုလ်တွေကိုမပြုဘဲမပြောဘဲမတွေးကြံဘဲရှောင်နိုင်တဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားချီးမွမ်းတယ်ဟုတ်ရဲ့နော်အဲဒါမြတ်စွာဘုရားချီးမွမ်းတဲ့ပထမတစ်မျိုးပေါ့အဲ့ဒါတွေကိုပေးသက်ပေါင်းသူတော်ကောင်းတို့ကနည်းနည်းလေးစဉ်းစားကြည့်စေခြင်းလေအကုသိုလ်တွေမပြုတာကိုမြတ်စွာဘုရားဘာကြောင့်ချီးမွမ်းလဲဆိုတော့ဆိုကြပါစို့ ဒီပုဂ္ဂိုလ်ဆင်းရဲတွင်နဲ့မကြအောင်ရှောင်နိုင်ပေတယ်။ဟောဒီပုဂ္ဂိုလ်မိဘုံကြီးတွေကိုမကြမရောက်ရအောင်သူ့ကိုယ်သူထိန်းနိုင်ပေတယ်။ဒါချင်းမွန်စရာပဲเนาะသူအစွမ်းရှိလို့ရှောင်နိုင်တာပေါ့။တကယ်စင်စစ်ဦးစင်တို့လောကကြီးကအကုသိုလ်ဖြစ်စရာတွေကြီးပဲပတ်ဝန်းကျင်မှာ။ဟုတ်လား။စိတ်မထားတယ်လို့ရှိရင်မြင်နေတာတွေကြားနေတာတွေ တွေ့နေတာတွေတွေးနေတာတွေတွေကလည်းအကုသိုလ်ဖြစ်စရာတွေအများကြီးရှိဘူးလားရှိတယ်အဲ့ဒါလိုအကုသိုလ်ဖြစ်စရာတွေအများကြီးရှိနေကျုံနေရတဲ့ဈာတွေကအကုသိုလ်မဖြစ်အောင်ရှောင်နိုင်နေဆိုရင်ဒီပုဂ္ဂိုလ်ဟာချီးမွမ်းတိုက်တယ်
ဟုတ်ရလားဒီအကုသိုလ်ဆိုတဲ့နေရာမှာလည်းပဲပိဋကပေါင်းသူတော်ကောင်းတို့ကြည်ကြည်ပြန့်ပြန့်သိရမယ်အကျဉ်းမြင်အဖြစ်တော့၃မျိုးလောက်နားလည်ထားရမယ်ကိုယ်နဲ့လုပ်တဲ့ကာယကံအကုသိုလ်နှုတ်နဲ့ပြောတဲ့ဝစီကံအကုသိုလ်စိတ်နဲ့တွေးကြံပြီးတော့ဖြစ်နေတဲ့မနောကံအကုသိုလ်ဟုတ်ရလားဒီဘယ်အကုသိုလ်ပဲဖြစ်ဖြစ်သူ့အတိုင်းတာနဲ့သူတော့တတ္တဝါကိုစင်ရည်စီတာကြီးပဲပင်ပန်းစီတာကြီးပဲလောင်ကျွမ်းစီတာကြီးပဲအပေကိုပို့နိုင်တာကြီးပဲဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကအကုသိုလ်ဖြစ်เสียရာကျုံနေတဲ့ဈာတွေကအကုသိုလ်မဖြစ်အောင်ထိန်းနိုင်တဲ့ပုံကိုယ်တွေကိုချီးမွမ်းတာချီးမွမ်းတိုက်တယ်ဟုတ်ရဲ့လားဒါကြောင့်ဘေးသက်ကောင်းသူတော်ကောင်းတို့လောဘဖြစ်เสียရာအာယုနဲ့တွေ့ရင်လောဘမဖြစ်အောင်ဒေါသဖြစ်เสียအာယုန်နဲ့ကြုံလာရင်ဒေါသမဖြစ်အောင်မောဟဖြစ်เสียအာယုန်နဲ့ကြုံလာရင်မောဟမဖြစ်အောင်အဲ့ဒီလိုမျိုးရှင်မှုเสียအာယုန်နေနဲ့ကြုံလာရင်လည်းမာနတွေမဖြစ်အောင်ကိုယ့်ရဲ့အကျိုးရှိပွားကိုစိတ်မှန်တဲ့နည်းနဲ့ရှားပွေသောအာဖြင့်မထိန်သိမ့်တဲ့မူလားထိန်သိမ့်တဲ့နေအဲ့ဒီလိုအကုသို့မဖြစ်အောင်ရှောင်ခြင်းဒီပင်လင်ဒါဆင်းရဲတွင်နဲ့မကြောက်အောင်ကိုယ့်ကိုယ်ကိုထိန်လာနော်မိဘုံနဲ့ရောက်မသွားအောင်ကိုယ့်ကိုယ်ကိုထိန်းတာဟုတ်ရဲ့လားအေးလောကကြီးမှာဆင်းရဲဒုက္ခတွေဆိုတာသူများကပေးတာမဟုတ်ဘူးဘယ်သူကမှဖန်ဆင်းထားတာလည်းမဟုတ်ကိုယ့်ရဲ့အကုသိုလ်တွေကကိုယ့်ကိုဖြစ်စေတာဟုတ်ရဲ့လားအဲ့ဒါကိုပေးသက်ပေါင်းသူတော်ကောင်းတို့ရှင်းရှင်းလင်းလင်းနားလည်ဖို့လိုတယ်အကုသိုလ်တွေဖြစ်ရင်ပူလောင်နေဆိုတာကိုကိုယ်ကိုယ်တိုင်သိပြီးတော့နားလည်ဖို့လိုတယ်စာအုပ်ထဲကဖတ်ပြီးတော့နားလေတာမျိုးသူများပြောတာကိုသင်ကြားပြီးတော့နားလေတာမျိုးထက်ကိုကိုယ်တိုင်းကိုခံစားပြီးတော့သိပြီးတော့နားလေတဲ့ဟုတ်လားအေးမကောင်းတာတွေလို့ရတာဟာနောင်တာတွေနဲ့ဩလုံမိမှားလေခြင်းဆိုပြီးတော့ပူလောင်မှုတွေနဲ့နေရတာစကားတွေအပြောတွေမှားပြီးတော့အပြောတွေချွတ်ချော်တော့လည်းပဲဩပြောမိမှားလေခြင်းဆိုပြီးတော့နောင်တာတွေနဲ့ပူရတာဟုတ်လားစိတ်ထဲမှာလောဘဒေါသမောဟတွေပြင်းပြင်းထန်ထန်ဖြစ်ပြီးဆိုရင်တော့တိတိကာကာကိုပဲမပူလောင်ဘူးလားပူလောင်နေဒါကြောင့်ဆင်းရဲတဲ့အကျိုးကိုမုတ်ချပေးနိုင်တဲ့အဲ့ဒီအကုသိုလ်တရားတွေကိုမဖြစ်အောင်ရှောင်နိုင်တဲ့ပုဂ္ဂိုလ်ကိုမြတ်စွာဘုရားကချီးမွမ်းတာဟုတ်ရဲ့လားဒါကြောင့်ဘုရားချီးမွမ်းခံတိုက်သူဆိုတာဒါပထမတစ်မျိုးပေါ့ဟုတ်ရဲ့လားเออနောက်တစ်မျိုးပြောကြပုံစုအာဟုသောငါရှင်တို့ကုသလနာဓမ္မနာကုသိုလ်တရားတို့ဤဥပါတံပိစ္ဆာကုသလနာဓမ္မနာကုသိုလ်တရားတို့ကိုဥပါတံပိစ္ဆာပြည့်စုံစေ၍ဝိဟာရတော်နေသောပုဂ္ဂိုလ်ဤဒိဋ္ဌိစေဝတံပိမျက်မှောက်ဘဝ၌လည်းပဲသူခောချမ်းသာတည်လည်းဖြစ်သောအဝိကာတော်ကိုစိတ်ချမ်းသာခြင်းနဲ့တကားဖြစ်သောအနုပါယသောပြင်းစွာပင်ပန်းခြင်းမရှိသောအပရိလဟောတကိုယ်လုံးလုံးမြိုက်ခြင်းမရှိသည်ဖြစ်သောဝိဟာရောနေထိုင်ရခြင်းသည်ဟောတိဖြစ်၏မရှင်တို့ကုသိုလ်တရားတွေနဲ့ပြည့်စုံအောင်နေမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာချမ်းသာတယ်တဲ့။ဘာတွေချမ်းသာတယ်ဆိုတော့ကိုယ်စိတ်နှစ်ပါးလုံးချမ်းသာတယ်တဲ့ဟုတ်လားအနုပါယသောကိုရောစိတ်ရောပင်ပန်းခြင်းမရှိဘူးတဲ့ပင်ပန်းခြင်းမရှိဘူးဆိုတော့တတ္တာလည်းပေါ့ဗျာဟုတ်လားမပင်ပန်းဘူးဆိုတော့တတ္တာလည်းပေါ့တတောင်တတ္တာရှိတယ်ပေါ့ကုသိုလ်တို့ရဲ့အစွမ်းကိုပြောတာနော်ဘယ်ကုသိုလ်ပဲဖြစ်ဖြစ်တတ္တဝါတွေကိုတတ္တာရှိတယ်နော်အပရိလာဟောတကိုယ်လုံးလောင်မြိုက်ခြင်းမရှိသည်ဖြစ်၍လောင်မြိုက်ခြင်းမရှိဘူးဆိုတော့အေးချမ်းတယ်ပေါ့ခုနကတည်းကအကုသိုလ်နဲ့ဆန့်ကျင်ပါပဲနော်အကုသိုလ်တွေကတော့စင်ရဲတယ်ပင်ပန်းတယ်ပူလောင်တယ်ဟုတ်လားကုသိုလ်တရားတွေကတော့မစင်ရဲဘူးချမ်းသာတယ်တဲ့ဟုတ်လားအေးပြီးတော့ပါလေတို့ပင်ပန်းမှုမရှိဘူးတတ္တတယ်လောင်ကျွမ်းမှုမရှိဘူးအေးချမ်းတယ်ဒီဘဝဒီခန္ဓာတွေရမှာနော်အခုကုသိုလ်ဖြစ်ရင်အခုအေးချမ်းတဲ့သဘောဒါတွေမကဘူးတဲ့ကာယကခန္ဓာကိုယ်ဤပေရာပျက်စီးခြင်းကြောင့်ပ
Paramparanasa kwelondima naukala naile. Tukene kongle bumbawa bongdana kubandi kinkhaya akoi. Erikudu shen kwelombi suro lebe. Kongle bwaribu jalime. Kuyo naoyo kongdara. Kudu sura. Tatama kukendu kongle achuri ne jizongdiya chichang. Bhagavā mya-swābhyāsyaṁ kūrāmya-cīti kūtala-nātamānaṁ kūtū-tiyādu-i upātāpadam-i-sau-yengu-vandeti-chīmvānaṁ-bhūvī Adalu-tik-bhīro, tīvā-le-kau-ne, nāmbā-le-kau-ne-sūre-atvajyāṁ kūtū-tiyāne-i-sau-ne-pokku-gu mya-swābhyāṁ chīmvāne-tāpāyā-chīmvāne-tāmyū-bhū กุฎุเตียะเนี่ยปิสุณาโกชิมวันเนี่ยหุเตเนาะเอบาบิโลกุฎุเตียะเนี่ยปิสุณาโกชิมวันเลยสรุปกุฎุสรุปนะปิสุปันติบวะเลยก้าวเนี่ยติบวะขณะโกสွญญาโลนอกขณะยะเลยสรุปเลยก้าวเนี่ยติบวะเบลโลก้าวน่ะเลยสรุปฌานตาเลยตัตตาเลยเอจันเลยหุยล่ะเบกุฎุเวဖြစ်ဖြစ်เนาะทานะเวဖြစ်ဖြစ်ทีละเวဖြစ်ဖြစ်ตมะดิเวဖြစ်ဖြစ်ปัญญาเวဖြစ်ဖြစ် ကုသိုလ်လို့ပြောလိုက်တယ်ပြောလိုက်တယ်ပြည့်တဲ့ဘုရားတော်ဝန်တို့ကဒီလေးမျိုးလောက်တော့နားလည်ထားရတယ်။နောက်ဒါနာတိလသမာဓိပညာဘယ်ကုသိုလ်မျိုးမဆိုကုသိုလ်ရှင်ကိုပြည့်စုံပါမှာလည်းပဲချမ်းသာခြင်းတသက်ခြင်းအေဒီယံခြင်းကိုဖြစ်စေလိမ့်မယ်။တမလွန်မှာလည်းပဲကောင်းသောဘဝကိုရရှိလိမ့်မယ်။အဲဒါလိုအကျိုးတွေရှိတဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုနဲ့ပြည့်စုံခြင်းကိုမြတ်စွာဘုရား ชิมวันเลยเป็นนิมิโอเลยนิมิโอเนาะอากุตุฤาก็တော့ဒီဘဝလဲဆင်းရဲတဲ့နောင်လဲပဲချမ်းသာတဲ့ဆင်းရဲတဲ့ဘဝကိုပို့မှဖြစ်တဲ့အတွက်ကြောင့်အာကုတုတွေပယ်ရှားနိုင်ခြင်းကိုชิมวันเลยကုသိုလ်ကောင်းမှုတွေကတော့ဒီဘဝလဲချမ်းသာတဲ့တန်တရားလဲချမ်းသာမှုဖြစ်တဲ့အတွက်ကြောင့်ကုသိုလ်ကောင်းမှုနဲ့ပြည့်စုံခြင်းကိုကြတော့ชิมวันเลยเป็นนิมิโอเลยนิมิโอ အကုသိုလ်ကိုပယ်ရှားခြင်းကုသိုလ်ကောင်းမှုနဲ့ပြည့်စုံခြင်းကိုမြတ်စွာဘုရားချီးမွမ်းတယ်လူသားတွေကတော့ကိုယ်ဉာဏ်ထဲမှာကောင်းတယ်လို့ယူဆလို့ရတဲ့အရာတွေကိုချီးမွမ်းတာမျိုးမျိုးပေါ့နော်မြတ်စွာဘုရားချီးမွမ်းတာနဲ့လူတွေချီးမွမ်းကြတာတော့မတူနိုင်ဘူးပေါ့ဟုတ်ရဲ့လားအေးဒါကြောင့်မြတ်စွာဘုရားရဲ့အချီးမွမ်းကိုခံလိုက်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလ
င်တဲ့သူဒီလိုပုဂ္ဂိုလ်နှစ်မျိုးကိုမြတ်စွာဘုရားချီးမွမ်းတယ်။ဒီတော့ဒကာရမအပေါင်းသူတော်ကောင်းတို့လည်းပဲမြတ်စွာဘုရားရဲ့အချီးမွမ်းကိုခံတိုက်တဲ့သူဖြစ်ကျင်တယ်ဆိုလို့ရှိရင်အကုသို့မှန်သမျှကိုတတ်နိုင်သမျှရှောင်နိုင်အောင်ကြိုးစားရမယ်။ကုသို့မှန်သမျှကိုတတ်နိုင်သမျှပြုနိုင်အောင်ကြိုးစားရမယ်။ဒီနေရာမှာအကုသို့ဆိုတာဘာလဲကုသို့ဆိုတာဘာလဲဆိုတာကိုတော့ဥစဉ်တို့အကျယ်ပြောပြီးတော့မပြတော့ဘူးဟုတ်ရဲ့လားအဲ့ဒါလောက်တော့ဘေးသဘောင်သူတော်ကောင်းတို့ကသိကြပြီသားကိုဗျာဟုတ်ရဲ့လားအေးအဲ့တော့ဥစဉ်တို့ကတရားရဲ့တတိယပိုင်းအနေနဲ့မပြောချင်သေးဆိုတော့အဲ့ဒါလိုဘုရားရှိမွမ်းတာကိုခံတိုက်တဲ့ပုဂ္ဂိုလ်မျိုးဖြစ်ပါအကုသို့တရားတွေကိုပယ်ရှားနိုင်ဖို့ကုသိုလ်ကောင်းမှုတွေဖြစ်ပွားစေဖို့ဘယ်ပုံပဲနည်းကြိုးစားကြမလဲဆိုတဲ့အပိုင်းကိုပြောမှာဟုတ်ရဲ့လားအင်းအကုသိုလ်တွေကိုဖယ်ရှားနိုင်မှကုသိုလ်တွေကိုပြည့်စုံအောင်ဖြစ်ပွားနိုင်မှချီးမွမ်းမယ်ဆိုတော့အကုသိုလ်တွေမဖြစ်အောင်ကုသိုလ်ကောင်းမှုတွေဖြစ်အောင်ဘယ်ပုံပဲနည်းကြိုးစားကြမလဲအဲ့ဒါကိုဦးဇင်းတို့မေဇိမနိကေမာလာရှိတယ်ကာယကတာပတိတုတ်တံဆိုတာကိုဧတဘာသူတော်ကောင်းတို့ကိုကောင်းတို့ချက်ကလေးချပြီးတော့ဦးဇင်းတို့ပြောပြရမယ်ဟုတ်လားဘာတုတ်တံကာယကတာပတိတုတ်တံအဲ့ဒီကာယကတာပတိတုတ်တံမှာကာယကတာပတိရဲ့အကျိုးကျေးဇူးအစွမ်းအာနိသင်တွေကိုမြတ်စွာဘုရားအဲ့ဒီမှာပြောထားတယ်ကာယကတာပတိကာယကတာတတိဆိုတာကမိမိကိုယ်ကာယကိုတတိထားပြီးတော့နေတာကိုကာယကတာတတိလို့ခေါ်တာအဲ့ဒီကာယကတာတတိရဲ့အဓိပ္ပာယ်ကိုဦးဇင်းတို့နောက်ပိုင်းကျတော့ပြောပါမယ်အခုလောလောဆယ်တော့
Eri kaya kata tadi ko cipuan si me solo si ye. Jasi nainle jodia ko jenjob jame. No? Kuna dong lah sebab ko lembih begini no. Agu tu dego pesa nainbo. Kudu dia dego cipuan nainbo surali bane no. Aku bawa kau me kaya kata tadi ye jodob jame. Eri kaya kata tadi tau dah ma. Kaya kata tadi ya, tuju andi temu, nyawa dia nyawa hotare. Eri lewa ujian tu, acah tungjian lau tuju biro jome, na? Nyawa dia hore, cedaru. Kaya kata tadi ku, maguanya jago solo siene. Jasi me abjadi ku, ujian sampjo le, abjo le solo. Kaya kata tadi ku, maguanya jago solo siene. Imbatan lila ne chau khego Jikhan bhiro shunyo ni jian ni re Pyo ni re shumyen ni re gu Yichha lai me suja basu Ujjano jikhan ni re ma jikhan dhara Shunyo mien ni jian ni ra mienbu mawa no Ari lo shunyo mien pyo ki ni re shunyo mien ne gu Imbatan lila ne chau khero ngaro Yichha lai me suja Swat sutakare ari chau khero jika Shunyo ne gu bapshutwa madu Nyetwa me Ari cakap ini sunyo ni nita aku kisah bapa makhluk ini. Sunyo ngah di cakap ini aku jiwa poni ang, semua poni ang tak biru makan aku. Lele aku di cakap ha sunyo ni aku wenda mami. Sunyo ngah di cakap ini wenbu atau lele aku wenguan bilai mami. Oh ya lah, ni neno jadi dia ni neno. Cakap ini aku mami lo sunyo ni cakap susu dekare aku wenda mami. Adalah ini, kaya kerja tertiku, maguamnya ada pokok yang tanjang. Magaunya lawa doa moha, aku tu tiari, kiri dah tiari ha. Lue lue ku ku, wenyau nangguan sihir. No? Uba mana uba mian hamia na? Ejau kehi sonyo ne, wen doa bu bama makayen dulu. Kaya kerja tertik, lalu biru nijara pokok yang tanjang malave. Aku dore kiri dah dia lepas itu bapa makanya mulai lele kuku loba sini lele kuku doa sini lele kuku mana re ikan re misri re macam mana sedih lele kuku selingan. Kaya kata tadi ko maguanya yang dapat macam apa dia. Nah dudia bahasa biromnya suami dia oleh sura cinta dulu. Kaya kata tadi ko maguanya aku solo siya. Chow teyong nere tiyo tikha tegu mi shubi shudo lue lue kukuwe long chuan tuani. No? Tikai ni wale chan yu bhiro haa tindui lao dhkare chow teyong ne om yethana. Eri niya mi wale chadwa vishuyen shubyup shabshan na dhkare long chuan tuana. Eri tiyo chow te tikha chow tegu mi long om mi shure niya ma kakhe mu shihangala. Mu shihangu lue lue kukuwe long chuan tuani. Adalah kaya kata tadi ko, maguanya ada pokok yang tanam mah. Maguane aku tu tiari, maguane kiri tak tiari ha. Lele kuku we longjuan tualinye. Tergara maru ujung ujung maguahu. Lokran tiari ha. Lele kuku we sumya cilik ne sore dibe. Oh ya lah. Kaya kata tadi ko maguanya aje. Aku tu tiari, kiri tak tiari. Lele kuku pshenai ne cangko ubu ma bini lah, no? Nau dicah bahasa biru, aku bawa biru juga. Cetaru deh. Bama tema thare, seno akoni dulu. Tema apa je sih awak sih tu? Eri seno akoni deh tu. Jom dia ada buku bahasa ibu nenek jadi kalah biru. Laut telai tu. Bama makanya muzi dega seno deh tu. Bosu biru, wayang doa lah. Eri seno akoni deh tu. Jadi tu way malah on tak nainggalah. Madanai bu, no, bagi macam telo yang, hula, ada lupa kaya kita tertigo, bawa mian bu solusi, eri pokok ha, seno akoni ne dule, aku tu kiri rada yang dekaro, ciri ne dule, lele kuku telo yang, hula, dah jauh dekaro baru ujian baru ujian ni sura dekaro, tertidur lo biru ni jara sura, doa sih siapa ne jual ne, home time ne doa sih si. Seujiwa akhoni hu, wen ma ho. Ho ya lah, tapi mau ya lah.
ဒီဥပမာဥပမေယသဘောပေါက်ရလားအေးစိတ်အိုးအခွန်ကြီးတွေကိုရေထဲဖို့လွယ်ကူသလိုကာယကတာပတိလက်လွတ်ပြီးတော့နေရတဲ့ပုဂ္ဂိုလ်တွေရဲ့တဏ္ဍာန်အကုသိုလ်ကိလေသာတရားတွေဖြစ်ဖို့လွယ်တယ်တဲ့ဥပမာဘယ်နှချက်ပြောလိုက်သုံးချက်ပြောလိုက်တယ်အဲ့ဒါလေးကိုတော့အိမ်ထိပါသွားစေခြင်းနဲ့ဟုတ်ရလားပြော့ဤနေတဲ့ရှွံ့ညွန်တွေကိုကြောက်ခဲတုံးကြီးပစ်ချလိုက်ရင်လွယ်လွယ်ကူကူနစ်မြုပ်သွားသလိုမျိုးအကုသိုလ်တွေလွယ်လွယ်ကူကူကိုယ်တဏ္ဍာန်မှာဝင်ရောက်လာလိမ့်မယ်ဟုတ်လား၆တရားနေတဲ့တက်ခက်တွေကိုလွယ်လွယ်ကူကူမီးရှို့လို့ရသလိုမျိုးကာယကတံတတိလက်လွတ်နေရင်အကုသိုလ်တရားတွေကကိုယ့်ကိုလွယ်လွယ်ကူကူလောင်ကျွမ်းဖြစ်စီသွားလိမ့်မယ်ဟုတ်ရလားအေးဘာမှမရှိတဲ့စင်အိုးအခွန်ကြီးတွေကိုရေတွေထည့်ရင်စင်အိုးကြီးဟာတားနိုင်စွာမရှိသလိုမျိုးကာယကတံတတိကိုမပွားများရင်ဘယ်ကြည့်ရတာဘယ်အကုသိုလ်ကိုမှတားနိုင်မှာမဟုတ်ဘူးနှစ်ချက်နဲ့သုံးချက်အဲ့ဒီမှာမြတ်စွာဘုရားကဆန့်ကျင်ဘက်အပြန်အလှန်အားဖြင့်မာဆက်ပြီးတော့အမိန့်ရှိတယ်ဆိုတော့စိတ်သားတို့ကာယကတာတတိကိုပွားများမယ်ဆိုရင်တော့တဲ့အဲ့ဒါနဲ့ဆန့်ကျင်ဘက်ပဲတဲ့ဥပမာဟိုပြင်ကတိုးတို့ဗဒောက်သားတို့အင်မတန်ကောင်းတဲ့အတ္တမာတွေနဲ့ပြုထားတဲ့တကားပြင်ကြီးတစ်ခုဆိုကြပါစို့တကယ်ရွက်ကြီးတစ်ခုအဲ့ဒီတကယ်ကြီးကိုရှေ့မှာထောင်ချပြီးတော့ဒီစုံတရားတော်ပုဂ္ဂိုလ်ကခြေလုံးကလေးနဲ့နော်ဥရှင်တို့ရကန်းရက်တော့ခြေလုံးကလေးတွေမြင်ဘူးမှာပါနော်သုံးမွေးအလုံးလေးတွေခြေလုံးကလေးတွေအဲ့ဒီခြေလုံးနဲ့အဲ့ဒီတကယ်ပြင်ကိုပြစ်မယ်ဆိုလို့ရှိရင်အဲ့ဒီခြေလုံးဟာနောက်ကိုပဲပြန်ဆန်ထွက်လာတယ်တကယ်ပြင်ရဲ့အသားလေးကိုစူးပြီးတော့ဝင်သွားကြအကြောင်းရှိတယ်ဘောပေါက်လားအေးအဲ့ဒီတကယ်ပြင်းကိုပောက်ထွက်သွားအောင်ဒီခြေလုံးနဲ့ပြစ်လို့မရဘူးဒီခြေလုံးကနောက်ကိုပဲပြန်ပြီးတော့ကန်ထွက်လာမယ်အဲ့ဒီဥပမာလိုပဲတဲ့ကာယကတာတတိကိုပွားများမယ်ဆိုလို့ရှိရင်လောဘဒေါသမောဟအဆန်းရှိတဲ့ကိလေသာတရားတွေအကုသိုလ်တရားတွေဟာကာယကတာတတိပွားများတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာန်မှာဘယ်နည်းနဲ့မှဖြစ်เสียအကြောင်းမရှိဘူးတဲ့ခြေလုံးဒီတကားမြင်တဲ့ကိုဝင်လို့မရသလိုကိလေသာတရားအကုသိုလ်တရားတွေဟာလည်းပဲကာယကတာတတိပွားများတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာကိုဝင်လို့မရဘူး။အာရစရာမကောင်းဘူးလား။ဒီအကုသိုလ်ပေးခြင်းနဲ့ဆိုရင်နီလန်းကလေးတွေမြတ်စွာဘုရားပေးထားတာကိုဘုဒ္ဓတာပြောပြတာနော်။ဒီနောက်တစ်ချက်စိတ်သားတို့တဲ့အကယ်၍မြန်ကာယကတာတတိကိုပွားများကြမယ်ဆိုလို့ရှိရင်တဲ့။ဘုရင်တို့ညောင်သားတို့ပိန်နေသားတို့အစိုးတက်အစေးတက်များတဲ့အသားပေါ့နော်အဲ့ဒါကိုတက်ပင်ကလည်းအခုပဲခုတ်ချိုင်ချထားတဲ့အစိုးတွေတခါတည်းတစိုးစိုးထွက်နေတဲ့ဒီတက်သားအစိုးတွေအဲ့ဒါကိုမီးရှို့မယ်ဆိုရင်လွယ်လွယ်ကူကူလောင်ကျွမ်းနိုင်မှာမလားတဲ့မလောင်ကျွမ်းနိုင်ဘူးဘာဖြစ်လို့အစိုးတက်အစေးတက်တွေနဲ့သူ့မှာဆူဆွဲနေတာဟုတ်အဲ့ဒါလို့ပဲဒီကာယကတာတတိကိုပွားများမယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ကိလေသာတတ်တဲ့အကုသိုလ်တတ်တဲ့ဟာလွယ်လွယ်ကူကူလောင်ကျွမ်းနိုင်ခွင့်ရှိဘူး။နော်ဒါကြောင့်ဒကာမတို့ဦးဇင်းတို့ဒီဘဝဆိုတဲ့ခရီးကျန်းကြီးဟာဖြတ်သန်းဖို့အင်မတန်ခဲယဉ်တယ်။ဆိုလိုတာကအကုသိုလ်ကိလေသာမဖြစ်အောင်နေဖို့အင်မတန်ခဲယဉ်တယ်။နော်ဒီလောဘဖြစ်စရာတွေလည်းအများကြီးရှိတယ်ဒေါသဖြစ်စရာတွေလည်းအများကြီးရှိတယ်။ငိုကြွေးစရာတွေလည်းအများကြီးရှိတယ်။အဲ့ဒါလိုလောဘဒေါသမောဟမီးတွေလွယ်လွယ်ကူကူလောင်ကျွမ်းခွင့်မရအောင်မိမိတို့စီအစိုးတက်အစိတက်နဲ့ပြည်နေတဲ့တစ်သားနဲ့တူအောင်ကာယကတာတတိကိုပွားများဖို့မလိုဘူးလားလိုတယ်အဲ့ဒါဒုတိယပေးတဲ့ဥပမာနောက်တတိယဥပမာပါဆက်ပေးလေဆိုတော့စင်အိုးကြီးဒါပေမဲ့အဲ့ဒီစင်အိုးကြီးကပထမစင်အိုးကြီးလို့မဟုတ်ရေတွေနဲ့ပြည်နေတယ်နှခမ်းပေါ်ကနေပြီးတော့ကြီးကတောက်မယ်ဆိုရင်တောက်လို့ရတော့အောင်ရည်တွေနဲ့ပြည်နေတယ်။အဲ့ဒီရည်တွေနဲ့ပြည်နေတဲ့စင်အိုးကြီးတွေကိုတစုံတရာတဲ့ပုဂ္ဂိုလ်ကရေပုံနဲ့ရေထည့်ပြီးတော့လောင်းထည့်မယ်ဆိုရင်ဝင်နိုင်မှာဥမနာမဝင်နိုင်တော့ဘူး။အဲ့ဒီစင်အိုးကြီးကမူလကိုကဘာနဲ့ပြည်နေတာလဲ။ရည်တွေနဲ့ပြည်နေတာ။အဲ့ဒါလိုပဲကာယကတာတတိကိုပွားများမယ်ဆိုလို့ရှိရင်အကုသိုလ်တရားတွေကိလေသာတရားတွေဟာအဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာန်ကိုမဝင်ရောက်နိုင်ဘူးတဲ့မြတ်စွာဘုရားကဒါကြောင့်မေတ္တာကောင်းသူတော်ကောင်းတို့
ဒီဥပမာ6ချက်ကိုစိတ်ထဲမှာဆွဲဆွဲမြဲမြဲမှတ်ပြီးတော့ဩကာယကတ္တအတိဆိုတဲ့ဘာဝနာဒီအိမတအစွမ်းထပ်ပါလားလို့သဘောပေါက်ဖို့မလိုဘူးလားလိုတယ်နော်ကာယကတ္တတိကိုပွားများမယ်ဆိုလို့ရှိရင်တကားမြင်ကြီးတဲ့ကိုခြေလုံးပြည့်သွင်းလို့မရသလိုမျိုးအစိုးရအစိတနဲ့ပြည့်နေတဲ့တသားတွေကိုမီးရှို့လို့မရသလိုမျိုး ဒီနေ့ပြည်နေတဲ့စေဦးတွေကိုနောက်ထပ်ရည်တွေထပ်ထည့်လို့မရသလိုမျိုးအကုသိုလ်တရားတွေဝင်ရောက်ဖို့မလွယ်ကူပါဘူးလို့မြတ်စွာဘုရားဟောတယ်။အဲ့ဒီတော့ကာယကတ္တပတိဆိုတာဘာလဲ။ဒါလေးဦးဇင်းတို့ပြောရမယ်နော်။အင်းအကုသိုလ်တွေမဖြစ်မှဘုရားချီးမွမ်းခြင်းကိုခံတိုင်းမှာဘူးဗျ။ဟုတ်လား။ကုသိုလ်တရားတွေနဲ့ပြည့်စုံမှဘုရားချီးမွမ်းတာကိုခံတိုင်းမှာဘူး။ဟုတ်ရဲ့လား။ အဲ့တော့အကုသိုလ်တွေမဖြစ်အောင်ကုသိုလ်တွေနဲ့ပြည့်နေအောင်ကာယကတ္တပတိဆိုတာကိုပွားများဖို့ဘယ်လိုလဲလို့တယ်အဲ့ဒီတော့ကာယကတ္တပတိဆိုတာဘာလဲဆိုတာကိုပြောခွင့်ကြုံလာတယ်နော်ကာယကတ္တပတိကာယဆိုတာကမိမိရဲ့ကိုယ်ခန္ဓာကြီးပါပဲပတိဆိုတာကတော့တတိထားတာဒါအလွယ်ဆုံးပြောလိုက်တာပေါ့ကိုယ်ခန္ဓာရဲ့အကြောင်း ကိုယ်ကာယကြီးရဲ့အကြောင်းကိုအမှန်တိုင်းသိအောင်တတိထားနေတာကိုကာယကတ္တတတိလို့ခေါ်တာ။မြတ်စွာဘုရားကတော့အခြေတုံးဟောပါတယ်။ဝင်လေထွက်လေနာတိပြားမှာဝင်နေတာထွက်နေတာရှိတယ်။အဲ့ဒီဝင်လေဝင်တိုင်းထွက်လေထွက်တိုင်းဒီဝင်လေထွက်လေနဲ့နာတိပြားတနေရာရာနဲ့ထိခိုက်ပွတ်တက်ပြီးတော့ဝင်နေကြထွက်နေကြတာရှိဘူးလား။အေးအဲ့ဒီထိတဲ့သဘောကိုသိအောင် ကြည့်နေမယ်ဆိုရင်လည်းပဲဒါကာယကတ္တတတိယအာနာပါနကမ္မထံလို့လည်းပြောပေါ့နော်ခြေသူရှင်ဝေဘူးဆရာဘုရားကြီးတို့ပြသွားတဲ့နေပေါ့အောင်မြင်ပေါက်မြောက်သွားတဲ့နေပေါ့နော်ဆရာဘုရားကြီးကတော့အေးထွေလီကာလီလေးရှောက်လုပ်မနေနဲ့ဟုတ်လားဝင်လေထွက်လေထိတိုင်းသာတိအောင်လုပ်ပါတရက် 24နာရီရှိတယ်တစ္ဆက်သေးတာပြီအောင်လုပ်ပါတိတာပါလိမ့်မယ်လို့တခွားပါပြောသွားတာပဲ ဒါပေမဲ့ခင်ဗျားတို့ကြိုးကြလည်းပဲ24နာရီမပြောနဲ့တနာရီပြီအောင်တော့တစ္ဆက်ထဲရဖို့ချင်မှရဖို့မှာဟုတ်ရဲ့လားအေးအဲ့တော့အဲ့ဒါလို့အာနာပါနကမ္မထံစီးများလာတဲ့လေဒါကာယကတ္တတတိယဟုတ်ရဲ့လားသွားနေရင်လည်းသွားနေတယ်လို့သိရက်နေရင်လည်းရက်နေတယ်လို့သိထိုင်းနေရင်လည်းထိုင်းနေတယ်လို့သိတယ်ထိုင်းနေရင်လည်းအိတ်နေတယ်လို့သိတယ်အဲ့ဒါလည်းကာယကတ္တတတိယနော်နောက်ပြီးတော့ ခန္ဓာကိုယ်ရဲ့လှုပ်ရှားတဲ့အမူအရာတည်တည်ကြည်တဲ့ကြောင်ကြည်တဲ့ရှေ့တဲ့တဲ့နောက်ဆုပ်တဲ့ကိုယ်တဲ့ဆန့်နေအဲ့ဒီအမူအရာမှန်သမျှကိုအမှန်တိုင်းလိုက်ပြီးတော့သိနေရင်လည်းအဲ့ဒါကာယကတ္တတတိယဟုတ်လားနောက်ပြီးတော့မိမိခန္ဓာကိုယ်ကြီးကိုညံတဲ့စိုက်ပြီးတော့ဩဒီခန္ဓာကိုယ်ကြီးဆိုတာဇံပင်ဝေငင်းခြေသီးလက်သီးသွားအရေအသားအကျော်အယိုးရိုးတဲ့ခြင်းသီး အညို့နှလုံးအသေးအမြေအဖြစ်အဆုတ်ဥမ္မဥဒိအစာသစ်အစာဟောအုံနောက်တီးကြီးတလိပ်ပြီးသွေးချွေးအစီခဲမျက်ရည်အစီကြီးတွေးနှက်အစေးခြင်းငယ်ဆိုတဲ့၃နဲ့နှမျိုးသောအရာတွေရဲ့အစုအဝေးပါလားလို့အမှန်တိုင်းသိအောင်ကြည့်ကြည့်ပါအဲ့ဒါလည်းကာယကတ္တတတိပဲနော်ဒီခန္ဓာကိုယ်မှာယောက်ျားဆိုတာလဲတကယ်တော့ရှိတာမဟုတ် မိမဆိုတာလဲရှိတာမဟုတ်ဘူးလူဆိုတာလဲရှိတာမဟုတ်ဘူးနတ်ဆိုတာလဲရှိတာမဟုတ်ဘူးဘာရှိတယ်လဲဆိုတော့စပင်မွေးပဲအမှန်ရှိတယ်စပင်မွေးကိုပြပြီးတော့ဒါယောက်ျားလားမိမလားလို့ပြောရင်အဲ့ဒါယောက်ျားပါလို့ပြောရင်တော့အဲ့ဒါအယူးလို့ပြောခံရမှာပဲစပင်မွေးစပင်မွေးပေါ့ဟုတ်လားအဲ့ဒါလိုပဲမွေးငင်းခြေသေးလက်သေးသွားအရေးတခုချင်းကိုညံနဲ့ချွတ်ပြီးတော့ဖြုတ်ပြီးတော့စုပုံပြီးတော့ကြည့်လို့မရဘ
ไอ้กายกระดาษติดเช่นนี้เลยไอ้ริกายกระดาษติดเช่นนี้เลยจีมาอากุโดกิริตาเลยลงวางเวรุไม่ใช่หรอเฮ้ยล่ะไอ้ถ้ากายกระดาษติดมีอยู่บางมีอาสวะกูจึงเอาเปลี่ยนเลยล่ะเอาล่ะไอ้เอ็ดลูมีอยู่ขณะเย่อมันตบาวาเลยอมันได้ติดนี่ล่ะไอ้ถ้ากายกระดาษติดกูเนาะปีโร่ประตูอีอาวเดียวว่าโยเนาะต้องเดินเดินว่าลูกชายเดินเดินว่าโยชีเดินเดินว่า
บูเรตบ่อหนุยเรตบ่อเอเรตบ่อดีตบ่อดีไม่ใช่บูละเอริตบ่อดีกูอำมาตย์ตีนี่เองเลยเว้ยกายกระดาษตีเลยเฮ้ยนะเอ็นนับปีเราขณะกูยังไม่เต้นเดียเรตบ่อยงเสียเสื้อเสื้อเว็บเสื้อเดียตบ่อกูอำมาตย์ตีอ๋อจีเมลส่วนใหญ่เลยเว้ยกายกระดาษตีเอ๊ะแต่ลูกกายกระดาษตีกูว่าไม่เอาไม่สูรุ่ยสิ่งอากูตุพิเศษอาจารย์ไม่ใช่บูฮัลโหล อากุโตมัพเชมุโสยเอริจิมาบัพเชนิกะกุโตริพเชตาโมยะฮูละกุโตโสระกุโตโสระอภิเกณเนตะโวชันนาเรอจูโกเปเรตะโวอนาวิสสะทุกขวิปากะลักขณาลุตะกุยังบ้าซาเตริบัวกะสัมปิโรสาเรเปเรมาชีเนละฮูละกุโตโสระอนาวิสสะ อภิเกณฑ์เนี่ยตัวทุกขวิปากะชั้นอะไรจะกูไปเนี่ยตัวเฮ้ยนะเอ็งรู้กายกระดาษตีขณะกูโก้ศึกษาไปแล้วตีฐานนี่เลยเฉยนั่งเฉยนั่งมาอากูตัวเรียกที่เรียกได้เช่นไปแล้วอากูตัวคิดได้เรื่องแบบเช่นเนี่ยเอริจิมาก่อนเนี่ยกูตัวเรียกที่เช่นนี่ละเนี่ยสวามีอาการเล่าที่พอได้เลยสุดที่เนี่ยจะได้รู้เลย กุดูกุดูลูกมันกังกังโยนเงินลูกชี้เนี่ยตรีปัญญาเดียร์เลวาบุกโยชูยาอีเนาะอุจินุตัยุบาลีเรามาเลยชี้เนี่ยที่สกาลีชี้เนาะกุดูกุดูลูกมันกังกังโยนเงินเนี่ยส่วนบาบุกโยยังมาเลยตรีปัญญาเดียร์เลวาบุกโยอ่ะตรีปัญญาเดียร์เลวาดีตัดตัดต่อกุดูเดียร์สุดาพิเศษเลยกุตละราตีลูกเนี่ยสวามีอาหอเลย กูดูตัดตัดสู้ท่าตรีบิดาสู้ละเนาะกูดูลูกมันมันกันกันเยอะจริงเนี่ยบาบุเยอะไหมตรีบิดาเดียร์กูเยอะอ่ะเป็นอะคุกขานาโกเย่มาตบอบชิดเด็ดถ้าจะตรีบิดาเลยชิดเด็ดเนาะดีกายะกูมาแต่งติดติดติดเนี่ยดีติดกูถ้ากายะนุบัตนาตรีบิดาลงมาขอบิบูละขอบไหมเฮียละถ้าจะมีนักงานตัวเราเนาะ กายกระดาษตีโชเลดีกายนุบัตนาตีปิฐังกูโจซามิโชโลชิเยอากุโตเดเบวีราตาวีราชิตเดถ้าจะพยายามชิมว่าขันได้กายกระดาษตีกูพวามยามิโชยอิมิตันเซนเจตันเซนเดกุโตตัตตะโกชินีราถ้าจะกุโตกาวุเนเกฮิโชเนถ้าจะพยายามชิมว่าขันได้ดีที่อยู่จะกลีเนกุชินุพยมยาละเอาละ ถ้าจะเดียบ่าวนาลูกสุดาโยมจีเนตระเดียอุชิเมสุโลชิมามาเข้าเขตามาหอบหูละที่เดียบ่าวนาสุดาเด็กเก๋กูเอเจนนะเด็กเก๋กูยิงเจนนะเด็กเก๋กูกังโยเจนนาดีกูสองเจนในเนื้อลูกที่เดียบ่าวนาเยอะกว่ามาโยมจีมุตตะดาเดียชีวิสุโลชิมลูกเดชยาเนี่ยไม่ชีวิเขาเยอะละถ้าจะอุเจนุเอตบ่าวตัวบ่าวลูก ที่ขณะกูยังชิบปนี่เดี๋ยวตบาวาอยู่อำมาตย์ติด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 เนื้อสูละเลี้ยงเช่นชีกว่าไม่สูโลชีเนี่ยเช่นไหนเนียอะไรลูกลูกไม่อยากรู้ละลูกลูกอยากเลยเนี่ยเช่นไหนมาลูกลูกอยากเลยเนียอะไรมาลูกลูกอยากเลยเฮ้ยนะถ้าจะมีตบาวตัวเราเนี่ยกูทายเนี่ยกูเว้ยขณะกูยังตบาวาอยู่ลังตีเลยลูกไม่อยากรู้ละอยากเลยเอริตีเลยเดี๋ยวส่วนตีเลยเดี๋ยวใครจะมากูอะไรบาวนาพิมพ์ตบาวาละ เชื่อตัวเองเชื่อตัวเองเอาละพยายามชิมาเชิงอยู่ปีเราทำปีเราชิมมาบ่าวนาสุดาเชื่อตาไม่เข้าหูเอาละที่ยุ่งนั่งขันดาคงยังชินีดีเดียชินีเดียถ้าวุตรีท้าไล่เด็กชินัยชินัยมาบ่าวนาไม่ใช่บุละเชื่อตีแต่จะอุจิโนเดียวอันนี้สิได้จีวิบโยเมชูปีเราได้เลยอุจิงาสิเจนละเฮียละแต่จะอุจิ เชนียเดียกูกลงดีกงชกเชนเราดังเนาะเอ้อแต่เมื่อสวามีอาชีมวันเนี่ยสุดาเบลูปกุมยูเลสุดาปีจารีเนาะอากุดูเดียรีกูเพชรในเนี่ยปกุมยาสวามีอาชีมวันเนี่ยพระเจ้าเนี่ยอากุดูเดียรีสุดาอภิเดียร์ลุอภิเชษบามาบุเวเซนเยเรเบมบานเนปูลาวเนตงเจียบโยดังเนาะเอ้อากุดูเรียบเชลุเซนเยเบมบานเดียรี กูได้เล็บจงกูเลยตุ้มยาพี่นี่ได้กูเลยเมียนบัวเลยเป็นบ้านนี่เดียร์มีอาบัตตาเดียร์มีอากุตุรุยเยชัลละจีเวสุระปิตรุติบาเลยเข้าละถ้าจะอากุตุรุระพิสุกามาเสียเรเป็นบ้านนี่กูเล่าเนี่ย
ตั้งแต่ยามาเลเวมก้าวเนี่ยบวชอยู่เชื่อสิเด็ดดีถ้าจะมก้าวเนี่ยอากุดูเดียกูเช้าในเนี่ยปกุกูอสวรรค์สิเดลูโซเดนีเนี่ยมีสวรรค์ชิมวันนะนบีรอกุดูก้าวมุรุษเพียงอีสองเจ้ามีสวรรค์ชิมวันนี้ดานาตีลาตมารียิ่งยาเฮียนะกุดูก้าวมุรุษดีดีบวชมากูเวเช้านั่นเลย ดัตตาเนี่ยเอเชนเนี่ยตอนนี้ยามาเลเวก้าวเนี่ยบวชอยู่เชื่อสิลิเนี่ยเราส่งกุฎูรีเส้นเส้นเสียงบีร์ลงแม่กุฎูที่ยาอ่อนแล้วก็กระกุฎูที่ยาอ่อนลงในเมื่อเช้าเย็นในบางกุฎามียาบีรู้ละจำไม่เอาละแม่กุฎูที่ในบางกุฎอายุจูรามียาเอาอย่างนั้นเอแต่ยังกุฎูรีส่งอ่อนจูรามีสุลุสีลูกเช้านะในเช้านะในวันเช้านะ เดี๋ยวผมส่งความเยอะแล้วเนาะเออฉันน่าตุกามีมีอะไรรู้ละใช่ไหมถ้าเจ้ากูบอกว่าเนี่ยมีเนี่ยกูกูด้วยเนี่ยเลยส่งมาของเราช่วยอะไรตอนนั้นเรามีจี้เนี่ยมีเนี่ยกูน่าเลยเด็กกูกูได้ดีโอ้เป็นของเจ้าเลยนะกองเนี่ยจะเอาไปใช้อันนี้ช่วยมาเว้ยสุดเด็ดสิ่งที่ท่านได้รู้นะท่านได้กองเนี่ยอยากสุดาบอกเยอะแล้วเนี่ย กูดูกูย้อนเนาะเออกูดูลูกบ้านกูเอ็มบีกูว่าสุดละลูกบัวมาไปจ้าหาบ้างกูอยากละเลยฉันเลยกูดูลูกบ้านกูสิ่งละลูกเด็กเด็กสว่างกูสิ่งละสิ่งแต่ชุดอ๊อฟเจมารีส่วนยังกูดูกูลูกบ้านกูเอ็มบีว่าไม่ใช่กูเอาละแต่จากลูกบัวดีกูดูลูกบ้านกูเอ็มบีว่าสิ่งละแต่กูสิ่งละกูว่าเนี่ยสว่างพี่ก็เจอละแต่จากกูยังบัวยังมีเนี่ยกูนั่นเลยยังไงนับปีรู้ ลูกบัวมาอยู่บัวมาหกมีเมียเป็นเมียมาลูกเด็กของอดีตว่าเต็นจ้าไปเลยตาดนารมยาจีเนี่ยเนี่ยตัวจงยาเลยตาดนารมยาจีสุรากาลเรื่อยๆเพียวยาจีเอ๋ปุ่มเป็นนิมยาเมเลสุรากุเต็นจ้าไปนะกุตาดนารุขอดาวาเวนเอาละมีเมียเด็กโกโก้เส้นเจเด็กโกโก้เสียงไปลูกลูกยาเมเลสุรากุเต็นจ้าไปรู้ละเต็นจ้าไปเลยเอาละลูกในเนี่ยสวรรค์เลยสี่ ลูกเด็กของเต็นจ้าปีเดียร์จารีเนี่ยเนี่ยด้วยจงนี่เลยที่คนดูข่าวดูยินเนี่ยจงนี่ได้เข้ามากูดูกองมือดีกว่าจีว่าองจูซาปีโร่เฮียชิมวานาบุขันได้เด็กโกโก้เชื่อองดูไล่ผมเลวบุล่ะลูเร่อากูดูดีเพื่อชาเด็กโกโก้ชิมวานเนี่ยกูดูดีพิจารณาโกโก้ชิมวานเนี่ยอากูดูดีเพื่อชาเช่นเนี่ยช่วยกูดูดีกว่าจีจงเช่นเนี่ยสุลุชี ที่กันเนี่ยอุจินุนีละนี่เนี่ยมาเจอเลยแต่เนี่ยกายกระดาษติดเฮียละกูเย่กูกายะกูอามาแต่งติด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 นี่เลยติดกว่าเนาะเอริกายะกระดาษติดดีอากูดูดีกูเฮชานัยดีกูดูดีกูเชื่อว่าสิ่งไหนดีกูบอกมาดีไม่เป็นไรเนาะกายกระดาษติดกูความยาเย็นเย็นเจ็ดเชื่อกูชีลงเวลุไม่ยากเลย สูนี่เด็ดติดตาเลยกูมีชูรู้ไม่ยากเลยเอาละยี่นี่เด็ดยิ้วเลยกูยิ้มชัดเท่ารู้ไม่ยากเลยมิวอากูตัวเลยกูตามยันในจังเทชาในจังชีวะเอเอาละเออุจันเดียร์ฮอร์ดันนายที่กูงามอีกเนี่ยเพลินรู้เลยเอาละที่เรามาเจอในมาเมลาลูน้องเบิดมาตัวเราลูเจมี่เมลาลูที่กูอุจันก็จะได้ไปช่วยเลยนะ เอาล่ะนาเรามาเยี่ยมพ่อพี่เนาะมีสิทธิ์พักกับพี่ลูกเมียเราประเสริฐพักกันเลยช่วยนี่ล่ะเราลงไม่ได้จะลาเราก่อนที่เดียวไว้เชิงเราช่วยเนาะเยาว์เราบ่าวีช่วยเราอุจังอาชาเลยให้สาใจได้ลูกเยาว์นะคู่กูเชิงเราก่อนอีสงอ๋อมาเยาว์ตีลูกเอาล่ะแล้วอาจารย์เชื่อเสนอหัวที่เราเยาว์ไหนเนาะถ้าเป็นเมื่อลูกอุจังเราอายาบาร์เลยเขาอย่าละลูยังหัวเยาว์ไรเด่นเนาะ พยาชิมวะขันได้ดูเด็ดสกัดเด็ดแทบปีดมันเจอเราบุญเนาะเอ้คุยเดี๋ยวเลยไปใจทางชีเดะแล้วจังเป็นตะบังตัวเราฟังดูดีเพราะว่าเย็นยิ้มยับปุ่มตาหน้าเราเนี่ยจีเย็นยิ้มยับปุ่มกูน่าเลยปีดงกายกระดาษตีกูความยาปีดงอากูตัวเดียร์ดีกูเพื่อใช้ในมาดีกูตัวเดียร์ดีกูเชื่อว่าในมาดีอากูตัวเดียร์กูเพื่อในมีกูตัวเดียร์กูเชื่อว่าเสียในมีสุลุชีเนี่ย ยาสวาพยาเยอชีมังโกขันได้เดือดตัวเฮียละถ้าจังพยาชีมังขันได้อ๋อจูจามปีโรนเอาส่งในวันชนะกุมยามบอกอยู่ในยาบาซีลูกสันนับอยู่เย็นเนี่ยยึดดาบบูปีโรส่งกระจายอ๋อ
Vādu tāpā mīngalā rakhāndu tāpā devatā tāpā bhūtāndu vāvīnā pradādukhi bhavāndu te. Vādu tāpā mīngalā rakhāndu tāpā devatā tāpā dhammāndu vāvīnā pradādukhi bhavāndu te. Vādu tāpā mīngalā rakhāndu tāpā devatā tāpā dhammāndu vāvīnā pradādukhi bhavāndu te. ติโตมาปังกายกันเชียนะเนตวะเตียนะยาวสีลาจักรวงตนเนกาลกมาปองตระกงดูซาดาอาลุนโนตัตวะอนันตารุอาตาบะมิงคลังโลกีโลกุตระกงสุตะเนี่ยมิงคลาวะวะติบวะตุกงสุอาบะสุยผิดตองมูจะบาสีตะดีตาบะดีวะตามิมิโรคณะโกมาส่งแจ่นเนจักรวงตนะ มิมิโรอิมาส่งแจ่นเนจักรวงตนะมิมิโรตานะมิมิโรกวามาส่งแจ่นส่งแจ่นเนจักรวงตนะนัมยันนะก้องนะป้องโลกะเลยเวเรขันตุก้องสวามะตุยส่องช่องตอมุนัยยะบาสีตะดีตาบะวุราลุบาวีนะเก็งกาวาลุเตสุมะกะป่วนโนมูจะเรสุสุตุตาบะพะยะชินโกรเมตตุเยตะโกติโซอานุโพธอตุจังละกัง ตาบะตาบะดุบาวีนะเมลีรันภูรีรันนิพพานปริยติโอสวัสดิ์เสดาโตเตยอรมยปองโลเยตะโกติโสอานุโพธอตุจังละกังตาบะตังอานุบาวีนะมะกะตันลียอกปะละตันลียอสวัสดิ์เสยอดอริยะตังาชิญเมตโตเนตะวาตีละโกตมะติโกปัญญาโกโนเนปิจงโนมูจาระตะมุติตังาชิญเมียวชิญกังชิญเมียปองโลเยตะโกติโสอานุโพ โดยเจ้าละกองตราณียอญญาวะเวกาวะสังฉิญชีไดฉิญชีไดทุกขีโกสิ้นตะยาจามาชันตาญชีจาโกติบวชดูก้องสวามะตุยผิดดอมูจาบาสีตะดี